ตาบ่เปียวซุเลยเบรอเปียเอาล่ะเลยกัวตาบ่เปียวซุเปียวทางไปเกยตัวชีวิตต้องเปลี่ยนแล้วซาวเนี่ยเบรอเปียสิกันเนี่ยเป็นนี่บ่ลงกันจ๋าบ่าเลยกัววาจิ่เจ๋งกันเกลอเสียเต็มมีบ่ฤยไอ้แม็กกูเปลี่ยนแล้วเสร็จตันสิไล่ป่ะอันชัวกูตาอีอ่ะ อาจีวะငငယ်တွေကပွဲဆိုလို့ရှင်တညာလုံးမိုးလဲအောင်ထိုင်ကြည့်တာအဲ့ဖေးရဲ့ကရဲဇက်ပေါ့မိမအဲ့ကလက်ကကြားပေါ့တိုင်မုံကြားခေါ်တယ်ပေါ့တိုင်မုံကြားမှာတက်တာရှိတယ်အဲ့တက်တာဒါမှမဟုတ်ခုံပေါ့အဲ့ခုံနဲ့ကိုဖြူကအကြီးကောင်တညာလုံးထိုင်ကြည့်တာငငယ်ကောင်ကကားပေါ့ဘယ်ဇက်ယုံသွားပြီဆိုတော့ကားပေါ်မှာအိတ်သွားတာကိုရောင်ပွေပြီးချလိုက်ပြီအဲ့ဟိုဇက်ယုံမှာဆိုတော့ကိုရီ
ตู้กูไอ้เมนาโหมูจูจ้องมาตู้กูอกเปลี่ยนตู้กูอุทุได้อยู่ซ้องเนทั้งเนไอ้ตู้กูก็ได้เมนาขาวม้องเนอยู่ซ้องเนตู้กูแลไอ้หลูบ่ามาแลไม่หลบตู้วาทนา6ดันเนหลอกมาติดาล่ะ6ดันเนหลอกมา7ดัน6ดันหลอกมาตรุหมองนมะดิส่อจังไอ้หลูกาไนคงไนเนกะซ่าดารุอะถ้าเนเพอีลันตู้ไม่หลบดอกไอ้หลูกระเดมมาตัดไปแล้วเนาะไอ้ตองกูโมวินทะชินบ่หละบ่าติบ่าเลยโหเดบ่าเลยกูโมวินไอ้ตอง2บาซอทะชินอุไลนูแลป่าเรไอ้2บาซอทะชินဘုံမြင့်တကားအမို့အရာဟန်စားတဲ့ချင်းကိုမိုးမင်းတဲ့ချင်းတို့ရှိသေးရဲ့လေအာမိုးမလင်းနဲ့မိုးမလင်းနဲ့မိုးမင်းညဆိုအဲ့တဲ့ချင်းတို့အဲ့ဒါဖွင့်ပြီးတော့အိမ်မှာစီဖွင့်ပြီးတော့ကဖေးဒါနဲ့ဖေးလာမလို့တော့သူကအဲ့လိုမျိုးသူကရှက်လဲရှက်တယ်အကြီးကောင်ငငယ်တဲ့တချင်းရမ်းဆိုချင်တယ်သူကကြီးကောင်ကဇက်မှာတချင်းဆိုလို့ရှိရင်အဲ့တော့ဆန်းဆန်းတဲ့ချင်းတွေပေါ့တေးပြီးဆရာတို့ဘာတို့အဲ့ဆန်းဆန်းတဲ့ချင်းတွေရမ်းပေါက်တဲ့ချင်းမှာသူတို့ညီကောင်တွေကအဲ့လိုအတွေးလေးဆိုကြတယ်ဒါနဲ့ငငယ်ကောင်ကစိတ်ပိုင်ဆိုတယ်အကြီးကောင်ပြင်ဆင်တာငယ်ကောင်မဆိုဘူးဆိုရင်ကြီးကောင်ငိုမဲမဲလေးနဲ့သူငယ်ကောင်အိတ်သွားတော့တခါကျဖေနှိုးပေးဆိုဟိုကောင်မှမဆိုချင်တာဘယ်လိုလုပ်မလဲတားရဲ့မင်းကြီးမှမဆိုချင်အဲ့လိုမျိုးဖြစ်ကြအခုကြီးလာပြီးတော့အဲ့လိုသူ6ဒန်း10ဒန်းလောက်မှာ10ဒန်းပြီးတော့ရှူတင်ကိုလိုက်လာလိုက်လာစမှာကိုမျိုးမင်းငါနေပြီးတော့ဟားတယ်ကိုကလိုင်းနဲ့ခမရသားမိုက်သားပဲဒီဇိုင်းတွေပါတယ်ရုပ်တွေပါတယ်မိုက်သားပဲမင်းသားလောက်ခိုင်းနေတဲ့အဲ့လားပြောလိုက်တာမမရနော်ငလေးရှူကင်းတာရှူကင်းတာဟိုတယ်မှာရိုက်နေမှာတီတီနဲ့ရိုက်နေတီတီနဲ့ရိုက်နေတာအဲ့ကြည့်ပြီးတော့ကိုမျိုးမင်းကအဲ့လိုလေးပြောလိုက်တာဘလို့ပိုးဝင်သွားပြီလို့ဖိသားမင်းသားလုံးပြောဆောင်လို့တော့ဟာနေပါဦးမင်းကဘာဒီမှလည်းမလေးလာသေးဘဲနဲ့ဟိုသားလုံးတော့မယ်အကိုမျိုးမင်းမြောက်ပေးလိုက်တာအဲ့ရနေစပြီးတော့သူလှုပ်ချင်စိတ်ပေါ်သွားပြီပထမတော့ तू အဲ့လိုပေါ်ပင်စိတ်ထဲလာလို့ထင်တာတကယ်တော့ तू တကယ်ကိုစိတ်ထဲမှာတကယ်ပါသွားပြီအရန်ကြိုးစားတယ် तू သုံးကလောက်ရှိပြီအာမင်းဒီမှာအဆင်မပြေရင်မင်းလုံနေလဲကြာပြီအာစီဝါရီတခုလုံလာဒါမှမဟုတ် overseas သွားမလားဗောနော်ဟိုမှန်တကယ်ပြောရင်သူ့ရုပ်ရှင်တကားဗီဒီယိုတကားထုတ်ရရင်ဟိုတော့ဆို120လောက်ကုန်တယ်လေ6ကားလောက်ရတော့ဖေးလဲဖြူကားပြားကကြာသွားဗီဒီယိုကလည်းပြတ်တဲ့အချိန်ဆိုတော့သူ့ကံဗောဖြစ်ဖို့ကံမပါတဲ့အခါကျတော့အာနိုင်ငံသားသွားရင်တော့150နေရာလောက်ဆိုလို့ရှိရင်ဒါပြီးပြီလေအာသူကလုံးဝမသွားဘူးဒီမှာသူရအောင်လုပ်မယ်ဆိုပြီးတော့အဲ့လိုကိုယ်ကနေပြီးတော့နောက်ကိုစာမီကိုစတီနဲ့ချိန်မိသွားပါเนาะချိန်မိသွားပြီးတော့ကိုစတီးရနေသူ့ကိုခေါ်တုံတကားဆန်းသွင်းနေတဲ့သဘောကြပြီးတော့တော့လျှောက်သုံးပြစ်သွားရင်းနဲ့သူအလုံးမှာပျော်သွားတာပေါ့မန်တကယ်တော့ तू လာတော့တော့မင်းသားဖြစ်စင်လို့လာတာပဲလေဒါနဲ့ तू ဟိုတရုတ်ဆောင်ကောင်းတယောက်တော့အခုနေရာရပါတယ်ပေါ့เนาะ तू ပျော်ပြီးတော့ तू လုံနေရပဲအဲ့မှာ तू လုံကားတွေကမထွက်သေးဘူးလေသူကားတွေကယုံမတင်တဲ့ခါကျတော့သူ့ပြတဲ့ကသိတ်တိမထားမိပေါ့เนาะပြီးတော့သခင်လိုက်တာအနေနဲ့တော့တည်တယ်နေရတော့ပွဲတချင်းသွားဆိုရင်ကောသချင်းစုလဲကောင်းတော့ပွဲမှာဆိုသူ့ကိုတိကြတယ်အဲ့အခုနိုင်ငံကြီးသားပေါ့ဒါကိုစတီးရဲ့ကျေးဇူးပေါ့ဒီနိုင်ငံကြီးသားမှာပါဝင်ခွင့်ရတဲ့အတွက်နိုင်ငံကြီးသားမှာတော့သူ့လူစားတည်သွားပြီးတော့သူ့ကြိုးစားမှုတွေတစ်ဖြစ်နဲ့အရာထင်လာတယ်ပေါ့နော်ခြေပိုင်းမှာတော့သူ့ဟာဇလန်တွဲလေးပါလေးမှာတော့နည်းပါးတိတဲ့သူတိကြပါတယ်နော်စေတနာပုံသူကံပေါ့ကျွန်တော်တို့ကလည်းတောက်လျှောက်ကြီးဗီဒီယိုတောက်လျှောက်ကြီးဟိုငွေမရှိတော့လှည့်မထုတ်နိုင်တဲ့ခါကျတော့ဘာဖြစ်လဲဆိုတော့သူပရိသတ်တိသွားလိုက်ပြီးရင်ပြန်ပြောက်သွားလိုက်တိသွားလိုက်ပြန်ပြောက်သွားလိုက်ဖြစ်တာရှင်းမှာလဲပရိသတ်တွေကြိုက်တဲ့ Revan Sutter 2တို့ပါလို့ဆိုတော့ကျွန်တော်ထုတ်တဲ့ကားတွေနောက်ဟိုကျလမမူတာတိန်ကတိုးလို့ပါဆိုတော့သူပြိတ္တကတော်တော်တိကြတယ်နော်။နောက်ပိုင်းကျတော့သူပျောက်သွား။အမားတို့လည်းဆက်မလုံနိုင်ဘူး။ဗီဒီယိုလည်းပြတ်တော့လေပတ်စံလည်းမရင်းနိုင်တော့ဘူး။လူလည်းဖြူကားဖြက်ကားကြာတော့။အိမ်မှာငွေမပဲ။ပထမတော့အိမ်ဝယ်ပတ်စံလေးကုံသွားတယ်အားနဲ့။ကဲအိမ်တော့ငွေလို့မရတော့ဘူးဆိုပြီးတော့တိုက်ခန်းမှာပဲနေရတယ်ခက်လာပြီလေ။အားနဲ့တိုက်ခန်းရောင်းတဲ့ငွေတကွက်ကိုစုပြီးတော့တောက်ဗီဒီယိုလည်းပြတ်သွားလို့ပါနောက်မှဆိုလေဝယ်ပြမှာမဟုတ်သေး။နေရဒီနောက်ဆိုရင်မဟုတ်အခုလိုက်နေတာပြောင်းမယ်မိသားစုတိုင်းမှာသူနဲ့ယင်းနေစရတယ်နောက်တယ်ဟုတ်တယ်ငင်ငင်တော့သူ့ကိုအခုလိုက်တော့ဆုံးမာတာဟိုဘယ်လိုခေါ်မလဲဆိုတော့ပုံစံအရင်ကြာသွားတာဖြစ်မှာပေါ့သူစကားပြောတယ်လို့လေဟုတ်ကဲ့အဲ့ဒါသူတေးဥဆောင်စားလို့ဒီမှာဟောတာယင်းဖွင့်တာမင်းအချိန်လုံးဒီလိုပြမသူကအဲ့လိုယိုကျိုးသွားခုနိုင်သားသမီးတွေအကုန်လုံးကအဲ့လိုငငယ်လေးတည်းကခုနိုင်တွေကဟိုဆုံးမာတဲ့စီကံပေါ့
အဲလူတွေကိုဆက်ဆံတဲ့ပုံသဏ္ဍာန်ချထားတဲ့ဘောင်တွေကိုသူတို့ဝင်သွားတာပေါ့ဟုတ်တယ်တဲနေရဖြစ်ကြတယ်ငါးနှစ်กว่าတယ်နှစ်ယောက်ကမဟုတ်လေးရငငယ်ကဆိုတဲ့ုံเนาะအမွေးတော့မခံဘူးဟုတ်တယ်သူတဲရောက်လာလို့သူကမအေးနာမကက်ရဘူးဆိုပြီးတော့အနှီးတုပ်လေးရပဲလင့်လစ်တယ်လို့အဲ့အနှီးတုပ်ကြီးဆွဲဆွဲသွားတာဖဲ့တာပကက်ဆိုလဲသူနဲ့မလွတ်ထားဘူးအကြီးကောင်ကအော်ပြီးတိုင်တာလောက်ပါအောင်ခလေးကိုလှုပ်နေပြီဆိုပါအကြီးကောင်ကကျတော့သူ့မညမောက်အရန်ချစ်တယ်ငငယ်ကလည်းနေရောလည်းချစ်တယ်ဒါနဲ့သူတို့ကဟိုတိတ်မတဲ့ကြဘူးဟုတ်ငငယ်ကမေးတာလေသူလာရင်တားမမေးနဲ့မအိတ်ရတော့ဆိုတော့အဲ့ဒါအဲ့ဒါကိုဟာဖြစ်သွားတာအဲကြောင့်အဲ့သွေးသွေးလေးကိုအနှီးတုပ်လေးကိုလင့်ဆွဆွထုတ်သွားတာအော်ကြောင်ကြောင်လင့်ဖုန်းဖုန်းတဲတဲလေးကလည်းဟိုသူ့ကိုနဲ့ဆိုအဲ့လိုကိုနှစ်ယောက်ကြားလိုက်မှဆိုလေတဲလေးအဲ့လိုဘာတပိုင်တည်းမရလို့ထိုးပဲထိုးတတ်တာတဲလေးကသူ့ကိုလည်းဖုန်းကိုထိုးရလဲသူ့ကိုလည်းထိုးရလဲအဲ့သူတို့ကဟိုလိုမျိုးဖြစ်နေတာလည်းမဟုတ်ဘူးလေဟိုတကြက်ကြက်တကြက်ကြက်လည်းအဲ့လိုကောက်လေအဲ့လိုမျိုးခါကြလဲသူတို့မောင်မားတွေကဟိုစိတ်ကောင်းနေမခေါ်ဘဲနဲ့အကြာကြီးနေလဲနေကြတန်မိုးတာတော့ကိုရဲကဦးနဲ့ဆိုရပါဆိုအိမ်တော်မဝင်နိုင်လောက်အောင်ပဲတန်မိုးခဲ့တာပါပဲဟိုဖြစ်ဖို့မဖြစ်ဖို့ကသူတို့ကံပေါ့ကျွန်တော်ကသူတို့တွေကိုအင်တာဗျူးတွေမြန်မာလဲပြောပါတယ်သူတို့တို့ကျွန်တော် guideline ချမပေးဘူးသူတို့သွားကျင်တဲ့လမ်းကြောင်းပုံမှန်မှုတီးပြီးတော့ကျွန်တော်ပံ့ပိုးပေးတာပဲအဲသူတို့တွေအခုဆိုရင်ပတ်ချင်မှန်းလဲမသိတော့လေအဲ့လိုအခုတော့သူတို့လမ်းကြောင်းလေးတွေပေါ်လာပြီပေါ့နော်သူတို့တားကြည့်ဆိုလို့ဒီလိုဒန်းစားမဟုတ်သားတန်းစားမင်းအသက်ကြီးတဲ့အထိလှုပ်စားလို့မရဘူးစီးပွားရေးတစ်ခုတော့လုပ်မှရမယ်ဆိုပြီးတော့အဲ့ဒါသူ့ဘလူးမှပြောမရအောင်ချွေးမောက်ကိုပဲဒီဇိုင်နာဖြစ်အောင်လုပ်ရတာပေါ့နော်ချွေးမောက်သူကတော့ကမယ်ပဲအချိန်လုံးကမယ်ချွေးမောက်လည်းတအားအေးပါဗျာပြောအခုတော့သူဒါအခုတော့ရသွားပြီပေါ့အလုပ်ရသွားပြီစီဖြိုးရှင်မှာမန်နေဂျာလုပ်နေတာပါကြီးကတော့သူတို့ကြောက်လဲကြောက်ရောင်းဝယ်လဲလုပ်ကြတာပေါ့နော်ဟောကုန်စင်ကူတို့ဘန်ကောက်တို့မှလည်းအဲ့လိုကြောက်သွားအရောင်းဝယ်သွားလုပ်တာသွားရောင်းတာပေါ့မှာပြကန်လို့ရှိုးလုံးနေပဲသွားဖွင့်တာပေါ့စီဖြိုးတို့လုပ်တဲ့ဒီမှာตัวจอกจ้องแล้วน้าเลยล่ะเปาะเนาะสรุปว่าบาละสรุปโหเนเน่สึกฉะตัวยาบีเปาะยินว่าတော့กูพูดอ่ะกะมั้ยสรุปอ่ะอีเว้ยตู้โห10ตันนู่นอ่ะไก่งาไปอ่ะเบาะล่ะมาดิตะค้ามาตะมี้โหแล้วจ้างไม่ถึงอุ๊ยแล้วไม่จ้างกูญิ่นน่ะจี้ได้ไก่สู้ตะตะงาอ่ะตูสาแจ่ล่ะไม่แจ่ล่ะญิ่นน่ะเอาถ่ายจี้เนี่ยไอ้ไก่อ่ะญิ่นน่ะจี้ได้ไก่เนี่ยตะละ3,000ไปอ่ะไอ้ไก่เสียบาตะตะไม่ตื่นอู้ตูถ่ายจี้น่ะสาไม่แจ่บูโหเป้เสียเอาล้ําเปียวตัวไอ้มันจี้ไอ้နောက်ကြတော့အိမ်ုံခေါ်လာ။ဟာနဘောက်တွေနဲ့လုံအောင်ဟူဒီတွေနဲ့ခြေတလေးနှစ်ကောင်ပေါ့။ဒီကောင်လေးတွေငါမြင်ဘယ်မှာလဲ။သူ့ဆရာတွေလေ။ကိုဖြိုးနဲ့ပေါင်းပြီးတော့ကိုဖြိုးတွေပဲပြန်ကိုဖြိုးဆရာပြန်ခေါ်နေ။ဘာလို့အကားတင်ပေးလို့။အော်မင်းတို့ကဘလို့ကြီးလဲမသိဘူး။ကိုဖြိုးကသူ့ဆရာသူ့တွေပဲပြန်ပြောပါပြီးတော့သူ့ကိုဆရာနဲ့ပြန်ခေါ်။တော်တော်အံ့ဩအောင်လုံနိုင်တယ်။ဆရာလည်းမအောင်။ဆရာလည်းမအောင်။ဆရာနာအစ်စ်တွေပဲပြောချင်ပါဘူး။အခုချိန်นี้သူတို့ကြောင့်ဒီအသက်ရွယ်ရောက်လာပြီ။ဟာလာဟိုရက်ွက်ယုံရဲစကန်မရောက်ဘူးငငယ်တော့ကလည်းကြောင်းပါမိဘတွေလိုက်ခဲ့ပါအောင်အာဖေတို့မေတို့လိုက်တွေ့ပါအောင်ဆိုပြီးတော့ခေါ်ယူသတိပေးခံရမျိုးလည်းမရှိခဲ့ဘူးသူတို့ကြောင့်မျက်နှာမငယ်ခဲ့ရဘူးပေါ့နော်အခုအချိန်မှာသူတို့ကြောင့်ကိုရီးယားဂုံရတယ်ဂုံတက်တယ်ပေါ့နော်ဆိုတော့ဒါအခုဆိုလေကိုဖြိုးဆိုလေမှာစီပြိုးတို့မိဘတွေရှိသွားရင်ဗာမြန်ပြောခံရမလဲဗာမြန်ပြောတဲ့ကြားမလဲကိုတော့သူခင်းလိုက်တာပဲဖြစ်သူအလုပ်သမားပဲလေသူများရှိမှာဟုတ်တွေ့တာနဲ့အန်တီတို့အရန်လိန်မာတာကိုခလိုင်ရဲ့ကိုဖြိုးကလေးရန်ချစ်ပေါ့ဒါလေးအကြဝင်းတာလေသူပတ်ဆိုင်ရခြင်းမရခြင်းတဲ့သူလှုပ်ရှင်တာသူ့ကိုကျဉ်တ်နေဆိုတာကိုဒါပီတိဖြစ်စရာကောင်းတယ်ဟုတ်တယ်မလားအဲ့လိုမျိုးပေါ့ခုနကျောင်းကနေစပြီးဒီရွယ်အထိသူတို့အသက်တွေလေဒါတဖြည်းနဲ့26 28ဖြစ်ကုန်ရပြီအဲ့ဒါဟိုအကြီးကောင်ဆို28ပေါ့နော်28ရောက်နေ28အဲ့တော့သူတို့ဒီအသက်ဒီရွယ်အထိမိဘကိုဒုက္ခပေးကြအောင်မွေးစွာမသုံးဆွဲဘူးစလေအခုကိုပန်ရတော့နည်းနည်းခရိုက်တာကန်အောင်အိုက်တာမှာတောင်းနဲ့သူနည်းပါတောက်တယ်ဒါနဲ့ကခုမတောက်နဲ့ဘာလို့ခုမတောက်နဲ့တောက်မင်းဒီအသက်ရ25နဲ့ဆိုတော့ဒါဘာပြောအိမ်တော်ပြမယ်ဆိုတော့ကလေးမှုလို့ရနေဖေးတော့20ကျော်နဲ့အိမ်တော်ပြလာလေမဟုတ်တကယ်ပြောပြအဲ့တော့ကိုကို control လုပ်နိုင်ဖို့အရေးကြီးတယ်မင်းစလေခိုးတောက်တယ်ဆိုလို့ရှိရင်သူများရှိကဖေးစလေဘူးခိုးတောက်တယ်ဆိုရင်စလေဘူးအထက်မှာထားလို့မရတော့ခိုးတောက်သူများရှိကတောင်းတော့မယ်အဲ့တည်းမှာဘာပါမလဲမသိဘူးမှုစုကပါလာရင်ဟုတ်ကိုဆွဲရမဆွဲရထောင်လို့လို့ရဲလာနေနိုင်ကိုလက်ထဲမှာစလေးကမွေးဆွေပါပါလာငါမျိုးတွေကြောက်တယ်အဲ့တော့ကိုစလေးကုနဲ့ကိုတော့တောက်ရတယ်မင်းမတောက်နဲ့လို့ပြောတယ်ခိုးမတောက်နဲ့ခိုးတောက်တာအန္တရာယ်များတယ်ဟုတ်ဒါနဲ့နေရစပိုင်ဝင်တလုံးလောက်ဆိုတော်တော်မျက်နှာနေရဖိတတ်သွားအိတ်တော့မယ်ဆိုဖြစ်တဲ့ကောင်ကိုဖြူကတော့နည်းနည်းဟိုအကြီးကောင်ကတော့အဲ့လိုမျိုးဟိုရင်းနဲ့လည်းသူဒန်ဆာဆိုတော့ပွဲတွေသွားပါညာလဲဆိုသူတကယ်မောင်းနေနေပါတောက်တယ်ဒါနဲ့ဟိုလိုမျိုးနေတူကတောက်နေရမျိုးလဲမဟုတ်ဘူးကလည်းတောက်တယ်အဲနေလူကတောက်နေရမှာဘူးဒါနဲ့မိသားစုကတငယ်ချင်းလိုပဲသူတို့ကြောင့်ဆိုလိုတာသူတို့ကြောင့်ဟိုကိုရီမိသားစုတော့ကမရောက်ဘူးပေါ့နော်
ตาอันนี้เงี้ยรู้ไอ้ลูกตาตมีดเนี่ยใส่เส้นเราแต่ข้ามาเราไม่จมูกบ่เนาะกูเฉยทีบ่เพราะถ้าแกเลยเลยมาบาร์เลยตัวเฉยดิมีบ้านเนี่ยเราตัวจริงมีขนาดยังเนี่ยโอ้อเมพิมเนี่ยนะเว้ยตรุจีเลยอันนี้เราตะคักเอาไอ้ลูกเราตรุซ้ําไปเพลือใส่ซูว่าไปสวยเนาะเนี่ยน่ะเนเน่ไม่ว่าล่ะเนี่ยตรุไม่หนีได้จ้าอ๋อมันมา3รอบสรุปไอ้ลูกโกกั่นก้าวเนี่ยเว้ยเปล่ามาบ่กูแลอันนี้ไงแลดีย่วยยောက်เลยพี่กูขนายอมีบ่าวตะคักมาใส่ซิ้นอ่ะอันนี้ไงรู้ไม่ลุกแค่กูมีบ่าวแล้วกูว่าเว้ยกูใส่ช้านน่ะกูไหนตะรอบบ่เนาะใส่ช้านน่ะเว้ยอันนี้ไงรู้ท้าแก่ไอ้ตั่วเว้ยกูนี่เปลี่ยนกั่นก้าวเลยรู้เว้ยอยู่ซะบ่าเลยห่า